မင်္ဂလာပါခင်ဗျာကျွန်တော်ရှိရတင်ကန်စာတွေလေ့ကျင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေ့အတွက်နောက်ထပ်တင်ကန်စာအသစ်တစ်ခုဆက်သွားပါမယ် export file ပေါ့နော် file လေးတွေ export လုပ်တဲ့နည်းလေးပါနော် pdf file ဖြစ် video file ဖြစ်presentation cd file ဖြစ်ထုတ်တာလေးပါနော် export ထုတ်တယ်ဆိုတာကရှေ့မှာလဲကျွန်တော် microsoft မှာလဲပြီးခဲ့တယ် excel မှာလဲပြောခဲ့ပါတယ်နော်တော်ပါလဲဆိုနောက်ထပ် file extension တစ်ခုအဖြစ်ပြောင်းလိုက်တာကိုပြောတာပုံမှန်ကျွန်တော် powerpoint file နေနဲ့မထားတော့ဘဲနဲ့ sound file ဖြစ်ထားမယ်လို့ video file ဖြစ်ထားမယ်လို့ဓာတ်ပုံအဖြစ်ပြောင်းမယ်ဒီလိုပုံစံမျိုးတုံတဲ့အခါမှာအတော့ export တုံပြီးလို့ရပါတယ်နော်โอเคဒါဆိုရင်ကျွန်တော်အရင်ဆုံး PowerPoint presentation export ထုတ်ဖို့အတွက် presentation လေးတစ်ခုလောက်လုပ်လိုက်ပါမယ်နော် PowerPoint လေးတစ်ခုလောက် slide လေး၅ခုလောက်နှုတ်တာအမြန်လုပ်လိုက်မယ်နော် photo album လေးကိုတုံပြီးတော့ပဲအမြန်လေးတုံလိုက်မယ်ဒီကကျွန်တော်တိုက်တဲ့ဓာတ်ပုံလေးပုံလေးခေါ်လိုက်မယ်ကေနေတုံလေးငါချောရှင်းပါထားပါတယ်เนาะပြီး insert လို့ထည့်လိုက်တော့မယ်ပြီးနှစ်ခုတွဲလောက်ထားလိုက်မယ်เนาะ two picture grade ဒါဆိုရင် slide လေးတွေရသွားပြီเนาะ add x slide လေးတွေကိုလည်းကျွန်တော် auto play အောင် transition လေးထည့်လိုက်မယ်လွယ်တွေကို fake လေးပဲထည့်လိုက်မယ်เนาะ automatically after 3 second ပြီးအတန်လေးထည့်ခြင်းနဲ့ audio my pc တချင်းနေရှိရနေရတော့သွားရှာပါเนาะ google camera ထဲမှာရှိရတချင်းနေရှာဒါလူကြီးနဲ့တချင်းတစ်ပုတ်လောက်ဆွဲထည့်လိုက်တော့เนาะ play in background အဲ့တချင်းလေးကိုလည်းကျွန်တော်နည်းနည်းလေးတူတူလေးထားခြင်းနဲ့ဆိုတော့ follow ဒီလိုလိုအနေနဲ့ထားလိုက်မယ်เนาะဒါဆိုရင် play ကြည့်လိုက်တော့မယ်เนาะโอเคนะだそれスライドလေးတော့လုပ်ပြီးသွားပြီဒီスライドလေးကခုလောဆယ် PowerPoint နဲ့ပြမယ်ဆိုဒီတိုင်းလေးပေါ်မယ်เนาะဒါက PowerPoint နဲ့ပြမယ်ဆိုတိုင်းလေးပေါ်မယ်ဒါလေးကိုမှကျွန်တော်ကဒီအရင်ဆုံးတင်လိုက်မယ်ဒီ file လေးကို PowerPoint file နေနဲ့เนาะโอเค file နဲ့ကိုသွားပါပြီးရင် save ကိုသွားပါပြီးရင် browse ဆိုတာလေးကိုသွားမယ်เนาะတင်မဲ့နေရာလေးက computer ထဲကိုသွားပါပြီးရင်ဒီ e ထဲမှာပဲတင်လိုက်မယ်เนาะခိုင်းလို့ပဲကျွန်တော်နာမည်လေးအစ်စ်တီစောက်လိုက်မယ်ပေါ့เนาะ new folder ကျွန်တော် PowerPoint လို့ပြလိုက်မယ်เนาะ PowerPoint အဲ့ထဲဝင်လိုက်မယ်နှစ်ချက်နဲ့ဒီ file လေးကိုတော့ PowerPoint file နေနဲ့တင်တာဆိုတော့ PowerPoint လို့ပဲပေးလိုက်မယ်เนาะပြီးသွားပြီဆိုရင် save okay เนาะဒီမှာ export လုပ်တဲ့အခါမှာကျွန်တော် PDF လုပ်တဲ့အခါမှာပိတ်သွားတယ်လို့ဟိုဒီ PowerPoint file လေးကိုကြိုတင်ထားတာเนาะအခုအရင်ဆုံးဘာလုပ်ကြည့်မလဲဆိုရင် PDF စာအုပ်အဖြစ်ထုတ်ကြည့်ရအောင်เนาะဆိုရင် file ကိုနှိပ်ပါအခုဒီ PowerPoint file လေးကိုစာအုပ် file ဖြစ်ထုတ်ခြင်းနဲ့ file ကိုနှိပ်ပါ export ကိုသွားပါဟုတ်ပြီเนาะ create PDF ဆိုတာလေးနှိပ်ပါ create PDF ဆိုတာလေးနှိပ်ပါရတယ်เนาะပြီးသွားပြီဆိုကျွန်တော်တိမ်မဲ့နေရာလေးက e ထဲက powerpoint ထဲမှာဟုတ်ပြီတို့တော့ pdf လို့ပဲပေးလိုက်ပါမယ်เนาะပြီးသွားပြီဆိုရင်ဒါ open file after publication ပေါ့เนาะထုတ်ပြီးသွားပြီဆိုတာနဲ့ export ပြောင်းပြီးသွားရင်လည်း powerpoint file လေးကိုဖွင့်ပြမလားလို့မေးတာမဖွင့်ပြတော့ဘူးຢာပြီးအမှန်ချင်းဖြုတ်လိုက်မယ်ပြီးရင် publish ဆိုတာလေးနေပြလိုက်အနားလေးဆောက်လိုက်မယ်เนาะဒီနေ့ကနေတိမ်မကောင်းလို့အတန်တော့နည်းနည်းနာနေတယ်တိခတ်မိနာထောက်ပြပါခင်ဗျာตัวปิดตัวเลยมั้ยเนาะ PowerPoint file ยาได้บ่มันผิดปุ๊เนาะจรุคณะทิ้งท่าอะไรสิไปละ cancel ลงไล่เนาะตัวปิดตัวเลยมั้ยเนาะอาจารย์จรุเปลี่ยนพ่นฉิมั้ย status โอตัวพี่ file explorer แล้วโอตัวมั้ยพี่คอมพิวเตอร์แล้วโอตัวถ้า Windows 10 มุโลเนาะ explorer โอตัวพี่จรุคณะ e เนี่ยทิ้งท่าได้ไฟล์นี้โอเปลี่ยนตัวพ่นฉิมั้ยเนาะ e เนี่ยก็ PowerPoint ส่วนเท่ามาคุณ PDF ไฟล์นี้ตุยนี่บีล่ะจีเอาเนาะทีมัน PDF ไฟล์นี้แล้วพ่นฉิไล่มั้ยเนาะအခုနတချင်းအတန်လေးတော့မပါတော့ဘူးဘာလို့ဖြစ်တာဟိုပုံမှန်စာအုပ် file လေးတော့ဖြစ်သွားပြီတွဲရဲ့စာအုပ် file လေးเนาะโอเคဒါဆို PDF file ဖြစ်တော့ထုတ်တက်သွားပြီဒါဆိုခုနကျွန်တော်တို့ PowerPoint file ပိတ်သွားဖြစ်တဲ့ PowerPoint file လေးကိုပြန်ဖွင့်လိုက်မယ်เนาะโอเคဒါဆိုရင်နောက်တစ်ခုထပ်သိမ်းကြည့်အောင်ဒါဆိုရင် PDF ထုတ်တာလေးရသွားပြီเนาะ create video ဆိုတော့ video ဖြစ်ထုတ်တာလေးလုပ်ချင်မယ်เนาะ video ထုတ်တော့မယ်ဆိုရင်တော့ကျွန်တော် PowerPoint file လေးခုနလုပ်ထားတဲ့ video လေးအတိုင်း
ပြီးတော့ရင်ခုနပေါ့ပွိုင်းဆိုတဲ့ထဲပဲเนาะတိတ်နာပြီးနေရာတိတ်နာပြီးသားဖြစ်တဲ့အတွက်ကျွန်တော်ပြန်မယူရအောင်เนาะပြီးတော့ရင်အဲ့ထဲမှာကျွန်တော်တိတ်နိုင်မယ်ဒီ IT ကို video ဆိုပြီးနာမည်လေးပေးပြီးတော့ save လုပ်လို့လိုက်မယ်เนาะဒါဆိုအောက်ဆုံးမှာအတန်လေးပြေးနေရာလေးခဏစားလိုက်မယ်ဟုတ်ပြီနော်ဒီဗန်တီတန်လေးသွားနေတယ်သွားနေတယ်တန်လေးပြေးသွားပြီဆိုရင်ကျွန်တော်ပြီးသွားပြီ ဒါလေးတို့မှာကျွန်တော်ပုံမှန်ဖုန်းနဲ့ထည့်ချပြီးတော့လေတုံတုံဖုန်းနဲ့ထည့်ဖုန်းနဲ့ထည့်ချပို့အတွက်တုံးမယ်လို့ဟိုလာတင်ငယ်ချင်းနေရှယ်ပို့တုံးမယ်အဲသူကိုယ့်ရဲ့အမှတ်တရတပ်ပုံလေးတွေကိုဟိုကိုခေးသွားထားပဲဖြစ်စေပေါ့နော်တင်ငယ်ချင်းနေရိုက်ထားတပ်ပုံလေးပဲဖြစ်စေဗီဒီယိုလေးတွေကိုပေါ်ပွိုင်းမှာလာပြီးတုံးလို့ရပါတယ်เนาะအဲမှာအတန်လေးထည့်မယ် transition လေးထည့်မယ် ကျွန်တော်တို့တည်ယူသွားတဲ့အခါမှာမပါဘူးเนาะအဲ့တော့ကျွန်တော်တို့ presentation လုပ်ရမယ့်ဆက်ကသူများဆက်တခြားဆက်လေးတခုသုံးရမယ်ဆိုရင်တော့ခုနတော့ပြောခဲ့တဲ့ high file လေးနေတုံးတယ်ရှင်းမှာ high file တင်ခဲ့တယ်เนาะ high file တုံးမယ်သူ့တချင်လေးလိုက်တာနဲ့အဲ computer ထဲမှာရှိတဲ့ဓာတ်ပုံလေးပုံမှာဂလူးလေးပုံမှာဒီလိုလေးခိုင်းထားမယ်ဥပမာဆိုတော့ကျွန်တော်ဒီပုံလေးကပုံလေးကနမူနာလေးပဲပြထားပြီဒီပုံလေးကိုနှိပ်လိုက်
file ကိုသွား export ဆိုတာလေးကိုသွားပဲသွားမယ် package presentation for cd ဆိုတာလေးနေပါဟုတ်ပြီနော်သူက link တော့ amateur ရတဲ့ suggest video sound and form ပေါ့နော် form တွေ sound တွေအတန်တွေဘယ်လိုလဲပေါ့နော်ဒါဒီအကုန်လုံးချိန်ထားတဲ့ file တွေပါအကုန်လုံးမှာယူသွားမယ်ဒါမှကျွန်တော်ဘယ်ဆက်မှာသွား run လို့ရအောင်လို့ပါနော် okay ဒါဆို package presentation for cd ဆိုတာလေးလောက်ပါ package for cd ဆိုတာလေးနေလိုက်မယ်ပုံမှန်အပြည့်သူက cd ရဲထည့်မလားလို့မေးပါတယ်เนาะကျွန်တော် cd ရဲမထည့်တော့ folder ထဲပဲထည့်လိုက်တော့မယ်เนาะ copy to folder ဆိုတာလေးနေလိုက်မယ်ပြီးရင်ဘယ်နေရာမှာထားမလဲဆိုရင် browse ဆိုတာလေးကိုသွားပါပြီးရင်တိမ့်မဲ့နေရာလေးယူပါเนาะဒီကျွန်တော် e တွေကခုနပြောခဲ့တဲ့ powerpoint ဆိုတဲ့ပဲတိမ့်လိုက်ပါမယ်เนาะ powerpoint ဆိုတဲ့ထဲမှာပဲပြီးရင် select နာမည်ပေးရမလို့ဘူးเนาะ select လောက်ပါပြီးသွားပြီဆိုရင် okay လို့ပေးပါပြီးရင် yes လို့ပေးပါဟုတ်ပြီเนาะဒါဆိုရင်ပြီးသွားပြီဆိုရင်ပေးလိုက်တော့မယ်เนาะခဏလေးစောင့်နိုင်မယ်နော်ဒါလေးကဒီစာတန်းလေးပျောက်သွားလိမ့်မယ်နော်အော်ပြေးလိုက်နော်ဒီပေါ်လာလေးပြေးလိုက်ပြီး close လုပ်လိုက်မယ်ကိုယ်တိုင်သွားဖွင့်ကြည့်ပါမယ်နော်ခုနကတော့ file လေးနဲ့သွားဒီမှာ presentation cd ဆိုတာလေးရောက်လာလိမ့်မယ်ဒါဆိုကျွန်တော်ကတခြားဆက်ကိုတည်ယူသွားဖို့အတွက်ဆိုဒီ folder လိုက်ယူသွားမယ်ဒီ powerpoint file လေးတစ်ခုတည်းနဲ့မလုံလောက်ဘူးနော် powerpoint file လေးတစ်ခုတည်းနဲ့မလုံလောက်ဘူးဒီ folder လိုက်ယူသွားမယ်အဲ့ folder ထဲမှာဆိုဘာတွေပါလဲဆိုကျွန်တော်ကြည့်ကြည့်မယ်ခုနကတော့ကျွန်တော် run မဲ့ powerpoint file လေးပါတယ်ပြီးရင်သူ hyperlink ချိန်ထားတယ်ဒီခုနက computer base ဆိုတဲ့ PDF file လေးနဲ့ browser view ဆိုတဲ့ video လေးပါလိုက်မယ်เนาะဒါဆိုရင်သူ့ကိုသွားနှိပ်ကြည့်လိုက်တာသူ့ကိုသွားနှိပ်ကြည့်လိုက်တာသူ့ကိုသွားဖွင့်ပြီးတော့ run လိုက်တာ ਨੇ အဲ့ဒီ hyperlink တွေအကုန်လုံးကသူတွေတပါးတည်းပါတယ်ဖြစ်တဲ့အတွက်သူတို့တွေဒီအလုံးလုံးနေပါလိမ့်မယ်ဟုတ်ပြီเนาะဒါဆိုကျွန်တော်ကနောက်တစ်တခြားဆက်ကိုတည်သွားရမယ် PDF နဲ့ all ဒီ hyperlink တွေပုံစံမျိုးချိန်ထားတဲ့ file တွေလည်းပါတယ်ဆိုရင်เนาะ Udemy PowerPoint file တစ်ခုတည်းနဲ့တည်သွားလို့မရပါဘူး package presentation for cd ဆိုတာလေးလုပ်ပေးရပါမယ်သူကခွေထဲထည့်လို့လည်းရတယ်ပြီးရင် state ထဲထည့်ယူသွားလဲ folder လိုက်ထည့်ယူသွားမှာပါเนาะ Udemy PDF ဆိုရင်တော့စာအုပ်အနေနဲ့ထုတ်တယ် video ဆိုရင်တော့ video ပေါ့ပြင်လို့ဖြတ်လို့မရတော့ video file လေးတစ်ခုဖြစ်မယ် package presentation cd ရကြခုတော့ချိတ်ဆက်ထားတဲ့ဒီ file တွေပါယူသွားမယ်လို့ပြောတာပါเนาะ okay ဒါဆိုနောက်တစ်ခုဆက်သွားလိုက်မယ်เนาะနောက်တစ်ခုက handout ပေါ့ handout ဆိုတာကပါ handout ဆိုတာကကြာကျွန်တော်ဒီ word ထဲမှာ note အနေနဲ့ပြန်ရေးမှာပေါ့ဘယ်လိုလဲဆိုဥပမာဆိုတော့ကျွန်တော်ဟိုရှေ့မှာတော့ပြောခဲ့ဥပါတယ်เนาะကျွန်တော်ဒီမှာ1 2 3 4 5ဒီဟာလေးတွေမှာဆိုရင်ကျွန်တော်စာလေးတိတ number 2မှာပြောရမယ့်ချက်လက်လေးရှိတယ်3မှာပြောရမယ့်ချက်လက်လေးရှိတယ်အဲ့မှာဟို computer ကိုက computer monitor ကြည့်ရမယ့်အနေထားရှိတယ်ဆိုရင်တော့ဘာဖြစ်လဲဆို click to add note ဆိုတဲ့နေရာလေးမှာ note ကလေးရေးပြီးတော့ကျွန်တော် show presenter view ကနေပြောင်းကြည့်ဒါဆိုရင်ဒီ slide လေးဆိုရင်ကျွန်တော်ပြောရမယ့်ချက်လက်ဘယ်နှချက်ရှိတယ်ဒီ slide လေးဆိုပြောရမယ့်ချက်လက်ဘယ်နှချက်ရှိတယ်ဒီလိုပုံစံမျိုးပေါ့เนาะဟိုကိုယ်တိုင် note ကလေးနဲ့မှတ်ထားလို့ရတယ်တကယ်လို့ကျွန်တော်ကဒီကိုကလည်း monitor သုံးခါမှမဟုတ်ဘဲနဲ့ကျွန်တော်ကရှေ့ထွက်ပြီးပြောရမယ့်အနေထားမျိုးရှိတယ်လေဒီခါကျကျွန်တော်တို့ computer ကင်ပြီးတော့ပြောရမယ့်အနေထား computer နားမှာပြောရမယ့်အနေထားမဟုတ်ဘဲနဲ့ကျွန်တော်ဒီပေးတကြားထဲမှာဝင်ပြောရမယ့်အနေထားဟုတ်လားတခြားတနေရာကနေပြောပြရမယ့်အနေထားဆိုရင်ကျတော့ကျွန်တော် computer ထဲကသွားပြီး note တွေသွားဖတ်ဖို့တော့ကျွန်တော်မှအဆင်မပြေဘူးเนาะအဲ့လိုခါမျိုးကျတော့ဘာလို့လို့ရလဲဆိုရင်ဟို throw slide တစ်ခုချင်းစီမှာ all slide က slide number 3ရိုက်နေတယ် 3 နဲ့ပတ်သက်တဲ့အချက်လက်လေးတွေကျွန်တော်ဟိုကိုယ်တိုင်နှုတ်ကလေးနဲ့ဟိုပုံမှန်ဆိုရင်လေလက်ရေးလေးနဲ့ရေးပြထားရတယ်ဒီလိုမရေးတော့ဘဲနဲ့သူကဟိုဒီ slide လေးနဲ့တွဲပြီးတော့ Microsoft file လေးနဲ့နှုတ်ရေးလို့ရအောင်လဲကျွန်တော်ထုတ်လို့ရတယ်အဲ့ကောင်လေးကတော့ handout ထုတ်တယ်လို့ခေါ်ပါတယ်နော် file ထဲကိုသွားပါ export ဆိုတာလေးသွားပါ create handout ဆိုတာလေးနှိပ်ပေးပါနော်ပြီးရင် create handout ဆိုတာလေးနှိပ်လိုက်မယ်ပြီးရင် okay လို့ပဲပြလိုက်တော့မယ်နော်အဲ့ဒါဒီ PowerPoint file မှာတော့ပေါ်မလာတော့ဘူးเนาะအောက်မှာ Microsoft file လေးတခုပေါ်လာနေမယ်ဟုတ်ပြီเนาะအဲ့ထက်မှာဆိုသွားပြီးတော့ရေးပြပေးအောင်မယ်เนาะ PowerPoint file လေးမှာအော် sorry PowerPoint file လေးကနေကျွန်တော်ဒီ Microsoft file လေးကိုထုတ်ပေးသွားလိုက်မယ်เนาะအဲ့ထက်မှာဆိုကျွန်တော်တို့ slide 1ရှိမယ်အဲ့ slide 1ပေးမှာဆိုရင်အဲ slide 1ပေးမှာကျွန်တော်ရေးချင်တဲ့အချက်အလက်လေးတွေသွားပြီးရေးအောင်ပါမယ်เนาะ1ပေါ့ဥမာထားပါတော့ဒီမှာပါဆိုလဲရေးလိုက်မယ်number 2ပေါ့เนาะ or number 3 number 4 number 5 okay ဒါလေးကကျွန်တော် print ထုတ်ပြီးဒီ slide လေးကိုခြိုင်းသွားအောင်မယ်လေဒါဆိုကျွန်တော်အခု last slide 1မှာပြနေပြီ slide 1ပြနေပြီဆိုရင် or slide 1နဲ့ပတ်သက်ပြီးဘာပြောရမလဲ slide 2ဆိုရင် slide 2နဲ့ပတ်သက်ပြီးတော့ဘာတွေပြောရမလဲ slide 3ဆိုရင် 3 နဲ့ပတ်သက်ပြီးဘာပြောရမလဲဆိုတော့ကျွန်တော်ဒီမှတ်စုပေါ့เนาะဒီ note slide လေးကိုကြည့်ပြီးတော့လည်းပြောလို့ရပါလိမ့်မယ် okay เนาะ okay ဒါဆိုကျွန်တော်ဒီ file လေးကိုကျတော့ utenant တင်ပြအောင်မယ်เนาะ file ထဲကနေ save ဆိုတာလေးကိုသွားပါပြီးရင် browse ဆိုတာလေးကိုသွားမယ်เนาะပြီးရင်ခိုင်းလို့ပဲတင်ထားလိုက်မယ်ပြီးရင် e တဲ့ကိုသွားပါကျတို့ powerpoint file လေးเนาะခုန powerpoint ဆိုတဲ့မှာပဲတင်လိုက်မယ်ပြီးရင်သူ့ကိုကျတော့ handout ဆိုပြီးလိုက်မယ်เนาะ handout ပြီးသွားရင် save ပြပါဒါဆိုရင် microsoft file ပြီးပြလိုက်တော့မယ်เนาะချက်ချင်းပြီးလိုက်မယ် okay ဒါဆိုခုနတော့ handout file လေးကိုသွားကြည့်လိုက်တော့မယ်ဆိုရင် sorry ခဏလေးเนาะချက်ပြီးလိုက်โอเคဒီမှာ handout ဆိုတာလေးရောက်နေလိမ့်မယ်เนาะဒါဆိုအခုကျွန်တော်တို့ဒီ
PowerPoint video ဖြစ်တင်တာရသွားပြီပြီးရင်PDF ရပြီပြီးသွားရင်ဟန်အောင်ပေါ့နော်ဟန်အောင်ဆိုတာကကျတော့ခုနကပြောခဲ့တဲ့နော်တကယ်လို့ပရင်ထုတ်သုံးမယ်ဆိုရင်တော့ကျတော့ဒီဟန်အောင်လေးကိုနှိပ်ပြီးတော့သုံးရုံပါပဲနော်ဟန်အောင်ကPowerPoint နဲ့တော့မဆိုင်တော့နောက်ထပ် ဒီ PowerPoint file လေးကိုနှိပ်ပြီး run ပြရတယ်လीဟုတ်လား PowerPoint file လေး နှိပ် run ပြီးတော့ R5 ကလေးသို့မဟုတ် အောက်ဆုံးမှာရှိတဲ့ slide show ကိုနှိပ် run ပြီးရင် next day previous day နဲ့သွားဒီလိုပုံစံမျိုးသွားခဲ့တယ်เนาะဒီခါကျရင်အဲ့ run ပြတဲ့ခါမှာဆိုရင် ဟို PowerPoint define လေးရောက်လာလိမ့်မယ်အဲ့ run ပြတဲ့ခါမှာ slide show ကိုနှိပ်ပြီး run ပြီးတော့ next day previous day သွားမယ်ဒီခါကျရင်အဲ့ slide show ကိုနှိပ်ပြီးတော့ run ရမလို့ပဲね PowerPoint file လေးဖွင့်လိုက်တာနဲ့ auto slide show ဆိုပြီးတော့ပြသားခြင်းနဲ့ဆိုရင်เนาะဘာလုပ်ပြီးလို့ရလဲဆိုရင် file နဲ့ကိုသွားပါ expose ဆိုတာလေးကိုသွားပါပြီးရင် change file type ဆိုတဲ့နေရာလေးမှာဒီမှာ PowerPoint show ဆိုတာလေးရှိပါတယ်เนาะ PowerPoint show ဆိုတာလေးနှိပ်ပြီးရင် CS ဆိုတာလေးနှိပ်လိုက်ပါမယ်ဟုတ်ပြီเนาะ okay ပြီးတော့ရင်ဒီထဲမှာဒီကို PowerPoint show ဆိုပြီးတော့ရေးလိုက်မယ်เนาะပြီးတော့ရင် save ဒါကခုနနာမည်ပေးထားတာเนาะကြိုက်သလိုပြီးလို့ရတယ်เนาะဒါဆိုကျွန်တော်အကုန်လုံးပြန်ပေးလိုက်တော့မယ်စုံသွားပြီဆိုတဲ့အတွက်လေ အဲ့ဒီမှာ PowerPoint show ဆိုတဲ့ file လေးတခုတွားလိုက်အဲ့ကောင်လေးကိုရန်ကြည့်လိုက်ရင်ကျတော့ဟိုကိုယ်တိုင်သွားပြီးတော့နှိပ်ပြီး run ပြစရာမလိုပဲねတခါတည်းသူက auto turn run ပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်သူက PowerPoint ဆိုတဲ့အတွက် PowerPoint file ဖြစ်တဲ့အတွက်သူ right click နဲ့ next day previous သွားတာတွေတို့ PS pointer option ပြောင်းတာ presenter view ပြောင်းတာဒါတွေအကုန်လုံးလဲလုပ်လို့ရတယ်ဘာနဲ့တူလဲဆို PowerPoint show က video နဲ့တူတယ် video ဆိုလဲကျွန်တော်သူ့ကိုနှစ်ချက်နှိပ်လိုက်တာနဲ့တခါတည်း video file လေးတန်းပွင့်လာသူ့ကိုဘာ run မှာဘာလုပ်ပါဆိုကျွန်တော်ပြောစရာမလိုဘူးเนาะဒါပေမဲ့ video မှာကျတော့ဘာလုပ်လို့မရဘူးလဲဆို right click နဲ့ next day pbs သွားတာတွေလုပ်လို့မရဘူး pointer option တွေပြောင်းလို့မရဘူးဒီကတော့ powerpoint ဆိုတဲ့တခါတည်း dummy pointer option လေးပြောင်းလို့ရတယ်ပြီး next day pbs day presenter view တွေဒါတွေအကုန်လုံးပြောင်းကြည့်လို့ရတယ်ဒါပေမဲ့သူကတခုအားသာချက်ရှိတာကဟိုသူ့ကိုနှစ်ချက်နှိပ်ပြီး run လိုက်တာနဲ့တခါတည်းတန်းပွင့်လာတာဖြစ်တဲ့အတွက်ဟို မှားပြီးတော့စက်လုံးတွေမှားဖြတ်မိတာပြင်မိတာကြီးလည်းမရှိနိုင်တော့ဘူးပေါ့နော်ဥပမာထားပါတော့ကျွန်တော်ဒီ PowerPoint file လေးနဲ့သူတို့ပြီးလိုက်တယ်ဥပမာထားပါတော့ကိုကသူဟိုတခြားပွဲလေးတစ်ခုသွားလို့ကိုပလိုင်ရမ်းမှာမဟုတ်ဘူးတခြားဒီစက်ကိုင်းနဲ့သူကိုပေးပြီးတော့ဒီ PowerPoint file လေးကိုရန်ပေးပါလို့ပေးရမယ့်အနေထားဆိုရင်သူကပုံမှန် PowerPoint file လေးကိုဖွင့်ပြီးတော့မှားပြီးအဲ့ထက်ကစက်လုံးလေးတွေကိုမှားပြီးတော့ delete နှိပ်မိတဲ့ခါမျိုးလို့ဟုတ်လားဒီ file လေးကို slide လေးကိုသွားပြီး delete လုပ်မိသွားရင် slide တွေအကုန်လုံးကပြတ်သွားတဲ့ခါမျိုးဒီလိုပုံစံမျိုးလေးတွေရှိလိမ့်မယ်ပေါ့နော်စက်လုံးလေးမှားပြီးပြင်မိသွား ဒီလိုမျိုးတွေမှားပြီးပြင်နိုင်တယ်ပြီးရင်သူက run ပြတော့မယ်ဆိုရင်အောက်ဆုံးမှာရှိတဲ့ slide show ဆိုတာလေးကိုနှိပ်ပြီး run ပြရမယ်ဒီလိုသူ့ကိုလည်းဒါဒီလို run မပြစေချင်မယ်ね auto bot နှစ်ချက်နှိပ်လိုက်တာနဲ့တခါတည်းကျွန်တော်တို့ချိန်ထားတဲ့စက်တွေလေးတိုင်းအလုံးလုံးချိန်နေဆိုရင် powerpoint show ဆိုတာလေးကိုသုံးပြီးမယ်နော် powerpoint show ဆိုရင်တော့ဘာမှလုပ်စရာမလိုတော့သူ့ကိုနှစ်ချက်နှိပ်လိုက်တာနဲ့တခါတည်းတန်းပြီးတော့ အလုပ်လုပ်သွားပါလိမ့်မယ်ဟုတ်ပြီနော်သူနှစ်ချက်နှိပ်လိုက်တာနဲ့တခါတည်းတန်းပြီးအလုပ်လုပ်သွားလိမ့်မယ်ပြီးရင်ခိုင်းလို့ပဲ PowerPoint file ဖြစ်တဲ့အတွက်သူ့ right click နဲ့ next day previous day လေအလွယ်တကူသွားလို့ရပါတယ်ဟုတ်ပြီနော်โอเคဒါဆိုရင်ဒီဟာလေးနှစ်ခုကွာတော့တည်သွားပြီနော်ဒါကတခါတည်း turn run မယ်သူ့ကိုပြင်လုံးဖြတ်လို့မရတော့တကယ်လို့ပြင်ပြင်ဖြတ်ချင်တယ်ဆိုရင် PowerPoint software လေးကိုဖွင့်ပြီးရင် file နဲ့ကနေ open ဆိုပြီးသွားလို့တော့ရပါတယ်နော်ပုံမှန်ကျွန်တော်တို့ PowerPoint software လေးကိုဖွင့် being file နဲ့ကနေ open နဲ့သွားပြီးဖွင့်နေဆိုရင်တော့ဒီကောင်လေးကပြင်လို့ရလိမ့်မယ်ပုံမှန်တိုင်းဆိုရင်တော့ပြင်လို့မရပါဘူးเนาะ browse ဆိုတာလေးကိုသွားကြည့်မယ်ပြီးတော့ရင် e ရဲ့ဟိုသွား powerpoint ဆိုတဲ့ထဲကိုသွားလိုက်မယ်เนาะပြီးတော့ဆိုရင် powerpoint show ဆိုတာလေးကိုဖွင့်လိုက်မယ်เนาะဒါဒီပုံစံမျိုးဆိုရင်တော့ကျွန်တော်ပြန်ပြင်လို့ရပြီပုံမှန်တိုင်း နှစ် ချက်နှိပ် double click နှိပ်ပြီးဖွင့်နေဆိုရင်တော့သူက auto slide show ဆိုတဲ့နေရာလေးကိုရောက်သွားပါလိမ့်မယ်เนาะโอเคဒါဆိုရင်ကျွန်တော်တို့ export ထုတ်တာလေးလည်း ပြီးသွားပြီ pdf sound အနေနဲ့ထုတ်တာရပြီ ဟုတ်ဆိုရင်တော့ကျွန်တော်တို့ဟိုလှုပ်ရှားမှု transition animation တွေတော့မပါဘူးအတန်တွေလည်းမပါဘူးပုံမှန်ကြည့်လို့ရတဲ့ file လေးဖြစ်သွားမယ်ပြီးရင် video ဆိုရင်တော့ animation တွေရော transition တွေရောအတန်တွေရောအကုန်လုံးပါလိမ့်မယ်ဒါပေမဲ့သူကတော့ပုံမှန်ကျွန်တော်တို့တခြင်းဇက်ကားတွေပါကြီးကြည့်သလို video file လေးဖြစ်လိမ့်မယ်
next day PBS day tu abi PowerPoint lu do tong lu me ya au no pi package presentation cd ya jar hyperlink chait thar de file li di so yin package thauk pi ya me tu a da ma tu hyperlink chait thar de file ni akon lo ma yu thong me lu pyo da ba no naw tu ko handout so da ga jar jar ho di titat note kle de pyan yee bu do microsoft file ne ma kuna lo a pyo de di powerpoint slide file li ne ta kha de twae pi pya de poun myu li ba pi yin chain file type so a double file li ba no double file li pi thauk pi da ba PPG အနေနဲ့ထုတ်မယ်ဒါကတော့ပုံမှန်တိုင်းဟို slide show လေးဓာတ်ပုံလေးမှာစာရေး PowerPoint နဲ့ကြရေးရတာလွယ်တာဟုတ်ဓာတ်ပုံလေးမှာစာလေးပုံလေးတွေစီးစီးပြီးတော့မှဓာတ်ပုံဖြစ်ပြန်ထုတ်မယ်ဆိုတဲ့ပုံစံမျိုးတုံလို့ရတယ်ပြီးရင်နောက်တစ်ခုက PowerPoint slide show slide show လေးတွေ auto run အောင်ထုတ်ပေးတာပါ Okay ဒါဆိုရင်ကျွန်တော်တို့ဒီအားလေးစမ်းကြည့်ပါဒါလေးလောက်ပြီးသွားပြီဆိုရင်ခုနကကျွန်တော်တို့ခုဒီတိုင်းလောက်ထားသလို PowerPoint ဆိုတဲ့ folder လေးတစ်ခု PowerPoint folder လေးတစ်ခုလောက်ပေးပါအဲ့ထက်မှာ photo ပြီးရင် presentation cd handout pdf PowerPoint show ပြီးရင် PowerPoint file video file ကျွန်တော်တို့ဒီ file လေးတွေရှင်းပြရပါလိမ့်မယ်เนาะ Okay ဒါဆိုဒီအားလေးတွေဆက်ကြည့်ပါပြီးရင်ဒီလေးချိန်ခံလေးကိုဓာတ်ပုံလေးရိုက်ပြီးပြန်ပို့ပေးပါအဆင်ပြေရရှိရင်ပြန်ပေးပေးပါเนาะ Okay အဆင်ပြေပါစေခင်ဗျာ